ရာသီဥတုကလည်းပူနေရနဲ့ရင်ထဲအေးသွားစေမယ်တရက်သီးအုံနို့တာကူလေးအိမ်ကိုလှုပ်ကြွေးဖြစ်ပါတယ်အဓိကပါဝင်ပစ္စည်းအနေနဲ့တရက်သီးနှလုံးအုံနို့နဲ့တာကူဆေးတို့ကိုလိုအပ်ပါတယ်ပထမဆုံးအနေနဲ့ပွက်စုံနဲ့ရေထဲမှာတာကူဆေးလေးတွေအဖြူရောင်လေးတွေပျောက်သွားတဲ့အထိစိတ်ရှိရှိနဲ့ပြုတ်ထားပေးလိုက်ပါမယ်ပြီးရင်တော့တာကူစီလေးတွေကိုစစ်ယူပြီးတော့ရေအေးထဲမှာစိမ်ထားပေးလိုက်ပါမယ်ပြီးရင်တော့ရေထဲကိုကြားသုံးစွန်းနဲ့အုံနို့ထည့်ပြီးတော့မီအေးလေးနဲ့ကြိုထားလိုက်ပါမယ်အုံနို့ရေပွက်လာပြီဆိုရင်တော့မီးပေါ်ချပြီးတော့အေးခံထားလိုက်ပါမယ်ပြီးရင်တော့တရက်သီးတစ်လုံးကိုအတုံးသေးသေးလေးတွေပြန်အောင်လှီထားပေးလိုက်ပါမယ်နောက်ထပ်တရက်သီးတစ်လုံးကိုတော့ကျိတ်ဆက်နဲ့ကျိတ်ထားပေးလိုက်ပါမယ်အဲ့နောက်မှာတော့တာကိုအသင့်ပြင်ထားတဲ့တရက်သီးနဲ့ရေခဲတို့ကိုထည့်ပါမယ်နောက်ဆုံးအနေနဲ့အေးခံထားတဲ့အုံနို့ကိုအပေါ်ကနေလောင်းထည့်ပေးလိုက်မယ်ဆိုရင်ချူချူအေးမွေးမွေးလေးနဲ့အရန်တောက်လို့ကောင်းတဲ့တရက်သီးအုံနို့တာကူလေးကိုရရှိမှာဖြစ်ပါတယ်အရန်တောက်လို့ကောင်းတာမို့လို့လိုက်ပြီးတော့လှုပ်ရှားကြည့်ကြပါဦးခင်ဗျာ So yum!